ဘာကောင်းစင်နဲ့ဝင်လာခြင်းလဲဆိုတော့ငါမတပါတပါအချာတို့ဘုရားကိုမကိုးကွယ်နဲ့ကျမ်းစာဖတ်ရအောင်တရားဝါကျမ်းခန်းချင်းကခန်းနဲ့၆နှစ်ခုနှစ်ကိုဖတ်ရအောင်ဒီနေ့တော့ငါဒီတင့်ကိုစံခန်းနေရာအေကိုတို့ဒီမှာကေနုဆောင်ယူခဲ့ပြီးတော့တင်းဘုရားသခင်ထာဝရဘုရားဖြစ်၏ငါမတပါအချာတို့ဘုရားကိုမကိုးကွယ်နဲ့အာမင် ကျွန်တော်ကိုယ်ပဲဖျားရှင်လေအဲကိုယ်သူဆိုတဲ့အရာကပျက်စီးခြင်းတဲ့ကယူနိုးတဲ့ဖျားတင်းခြင်းတဲ့ကယူနိုးတဲ့ဖျားကျွန်မဝကယူနိုးတဲ့ဖျားဖြစ်တယ်အဲ့ဒီဖျားသခင်ကဘာပြောလဲဆိုတော့နာမတပါအခြားတော့ဖျားကိုမကိုးကွယ်ပါနဲ့ဖျားသခင်ကအဲ့ဒီကိုးကွယ်ခြင်းဆိုတဲ့နေရာပေါ်ရန်တံမို့ထားတာညံ့နိုးတဲ့ဖျားဘယ်လိုပြောလဲဆိုတော့နာရီတဲ့တဝန်တော်တဲ့ဖျားဖြစ်တယ် ဖယားနေရာမှာတခုခုအစားထိုးမိတယ်ဆိုရင်အဲ့ဒီဖယားသခင်ကအဲ့ဒီနေရာမရောက်ကိုပြန်ယူတာဖြစ်တယ်။ဒီနေ့ကျွန်တော်ဘုသူ့အသက်သာမင်းကြည့်ချင်လဲဆိုတော့ဆောလမုန်ရဲ့သက်သာမင်းကြီးအောင်ကျမ်းစာဖတ်ရအောင်နော်။ဒါတော့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7ဖြစ်ပါတယ်။ဆိုတော့ဖတ်ရအခန်းကြီး7ကနေပြီးတော့အခန်းကြီး8ကနေပြီးတော့အခုကျွန်တော်နေ့အထိအတူတူဖတ်ရအောင်။ ဆိုလမုန်ကမိန်းမရဲ့အများကြီးရှိတယ်အားလုံးပေါင်းစပ်တို့ထားပါဝါးဝါးဆိုတော့အရန်ခေါ်ရဲပုံပဲဆိုတော့ဆိုလမုန်ဒီဘုသူ့ရဲ့သားလေဒါဝိမင်းကြီးရဲ့သားဖြစ်တယ်ဘုသူနဲ့တော့မရဘူးတို့လေဝါသရှိဘာဖြစ်တယ်အရင်သားကတော့ တင်သွားတယ်ဟာဝိညာဉ်တော်လှောင်ရှားပြန်တယ်ကျွန်တော်အပတ်တိုင်းမှာဝိညာဉ်တော်လှောင်ရှားတာဆိုတော့အဲ့ဒါရန်ကောင်းလေအေးကန်းလို့လာအားလေဆောလမုန်ကြီးငြင်းငြင်းရွရွနဲ့ရှင်မယုံဖြစ်လာတယ်ဖယားသခင်ကလည်းသူ့ကိုအာမင်ဟာလေလုယာ Hello. ဘုရားသခင်ဒီဆောလမုန်ကိုငြင်းရွေနဲ့ဘုရင်ဒီနဲ့ကိုခံထားတယ်သူရဲ့အိမ်မက်ထဲမှာဘုရားကထင်ရှားပြပြတော့ဘာလို့ချင်တယ်လို့မေးတဲ့ခါမှာဆောလမုန်ကကျွန်တော်ဟာငြင်းရွေနဲ့အတွက်ကြောင့်မလို့ဂိုက်ပြီလို့ချက်လို့ရပေါ်တော့ညံမညာဘေးပါလို့ပြောတဲ့ခါမှာဘုရားသခင်ကအရန်ချိန်နဲ့ညံမညာဘေးမဟုတ်ပဲနဲ့ဘုရားသခင်ကစီးစိတ်ချမ်းသာခြင်းကြွေဝခြင်းနာမည်ကြီးခြင်းအကုန်လုံးကိုပေး
ဒါဝိမင်းကြီးလက်ထက်မှာမိမှန်တော်ကိုတိဆောက်ခြင်းနဲ့အခွင့်မရခဲ့ဘူးဆိုတော့မင်းကြီးကဖရာသခင်ရဲ့မိမှန်တော်ကိုလည်းတိဆောက်ခဲ့တော့သူဖြစ်တယ်ဖရာနဲ့တွားလာတော့သူဖြစ်တယ်ဒါပေမဲ့သူရဲ့ပြဿနာကဘာလဲဆိုတော့မိမတွေကိုချစ်တတ်တဲ့ပြဿနာတယောက်တည်းနဲ့မကြည့်နဲ့ဘူးကျွန်တော်ဥမာအမှုကြီးဟောဆံမိသားစုမှာတုတ်တန်ဆက်ခန်းချင်းကတင်နေပြန် အခိုင်ရဲ့ဆက်ချက်ထဲမှာတင်းရဲ့ဆိုင်းရွေးနိုင်မင်္ဂလာရှိစီ၍အသက်အရွယ်ပြုစင်ကာလပေါင်းဖော်တော်မရနဲ့အတူပြောင်းမွေးတော့ဒီမှာဖယားကကျွန်တော်တို့ကိုကျွန်တော်တို့ပေးထားတဲ့ရာရှားပြည့်ပြိမိမပြိနဲ့ချိန်နှခိုင်းတာဖြစ်တယ်ဒီရောက်ကြရုပ်ကမိမရုပ်ကမချိန်နှသေးဘူးဆိုရင်လည်းပါရိုက်ဖို့ရရှိတော့ဆိုတော့ရှောင်းလုံးကြီးတက်တာထဲမှာ
ပို့ဆိုးတာကတခြားဖယားကိုဖယားကမတိတဲ့တခြားမိန်းမတွေတခြားပါတော်ဝင်တွေသွားစိတ်ဝင်စားတဲ့ခါမှာပြဿနာဆက်တယ်ခုနကကျွန်တော်ကျမ်းစာဖတ်တဲ့ခါမှာဘယ်လိုရေးထားလဲဆိုတော့အဲ့ဒီဖယားတွေကိုတဲ့တင်ကအဲ့ဒီမျိုးသားတွေနဲ့တို့တို့နဲ့ဆုံသက်ပြုတယ်ဆိုရင်တင်းစီနှလုံးမှာပြစ်မလဲလိမ့်သွားမယ်အမတိတခြားဖယားကိုကိုးကွယ်တဲ့သူတွေနဲ့ဆုံသက်ပြုတယ်ဆိုရင်စိတ်နှလုံးမှာပြစ်လို့
자라로 루에치네. 아예 농아로 고고마 고고베. 고고모로베네 며시네 베나도 치리레 무디로. 아예 농아로 오 아텔레마 아텔레베. 노? 뭐래? 아예 농아로 치스야리. 그로? 치스야리 뜻다리. 뭐바레? 칸나구이레 땅바레. 머리레 땅바레. 그쪽에 이 경자비 부부 쳐라 칸나에 치다고 노? 아무 못 해보노. 아멘. 아멘. 뭐 여기 들어 농에 뭐가 봉 농에 뭐가 봉이 지라. 다제 봉산이 아니 뭐 당도래. 그러니 반야가 킹가 샤르몬고 뛰어하래. 샤르몬 뛰고나 하나자 주자자래 판매. 나카 뛰리 반야가 티샤 빼불로. 반야가 샤르몬 강지 빼이래 아두 바시래 아미 친구 빼이래. 그러면 뛰어 뛰었나가 바래서로. 아니 민마리고 주라도 뛰었나 못해요. 왜 반야가 다바묘나리 아니 민마리고 주래서 나머지 뛰어 신나는 거 바뀌지 못해서로 로이세 바뀌네. 데네트로미에 나머지 안마가 바래서로 반야가 신시가리 비로 신나는 로이도하지. 네네리베 로이바래. 네네리레 강마래. 그러네 로마 못했어요. 파야네 로이가 로마 못 강라. 내내내 로이도하지 아마지 마고하네. 비두마수 앞길로래 카마 마고래 카마. 제치메 원래지 마고라 뭐고. 신나는 나래마 비비. 저로의 뛰고래마 내내리 저 로이니나 치네. 아저는 니 저로 뜬다래마. 나마 두바 아차로 배워 먹고 그네로 뛰래 파야네 빠뜨다니. 내 로마 내내마 쇼래마네. 답자마 쇼래마네. 할렐루야. 아야오 고베스마 아야오 고베마 치모마. 다윗 맹지야 바로 마도 되라. 니야메 아치 니 뜨네 아치 또 뜨네 아치마. 또 또 뜨네 니야 마 또 니 뜨네 니야 마 마네. 또 피치네 다니로 송산진 피도라. 전사 바이 아니 아치 가라 하래. 신부인이 싯대네 아치 가라 피데. 라메 신부인이 싯대네 아치 가라 마. 다윗 맹지가 신부 따이베네 난노 테마 쟁도 칸데 카마 말루 앞베네 또냐 이추라 또 뛰도. 뛰라 뛰다나 못 되고. 아니 이추레 민리야레 또리 나니레. 다윗 맹지 면롱 또로 까매 봄에 아웨카네 마 엄정네. 저로 저 아베치네 비하 장 또래 쟁 비하 장 또아바. 마 또에 그냥 송산 진대 바빠 봄에 술당에 지금 술당 마 할렐루야. 알로치마 알로바바. 다자 알로치마 알로모도 레냐 브로레 MCU 브로 샤오과 마 알로시데 바비마 독하야메. 니테네 지네 니마리야메. 로테네 저 로아마 피데. 다윗 민지가 뢰이도레 카마 에마 두가 투마야오 띠마레 띠 퐁괴 치노 루아 따이코바 투 따토라 피데. 뢰이도라 리마 지지니다네 빠뜨리로 파야가레 답자마모 쇼지고. 파야드키니 뚜꾸베 요시치네 파야피데. 할렐루야. 니니 저르디마 고티소. 파야모토 레카 용지레 카마 잔네 또 고고이 크레야야로 또 바로래서로 선득해야지. 또 야고마 타카 인트리테 나테비로 이밍글리 브로 윙아야므레서 티나테비로 이밍글리 윙아라. 아마 뭐 무슬림 어머 무슬모 버리 인디언 티어 저러고 나래라. 아니 크리도 레카 용치로 저러 다 원다. 하 이분 이리 위가를 돌이라 치라 봐. 즉시면 레카가 양겨라. 배우면에 또 힌두 바다 온 찐이라. 아칸데요 코 또 하면 세야 지수 찐네네. 아코로 힌두 배야마케 이네 크리안 배야케 메네. 니 크리안 배야마케 보라 배야케 메네. 또 배야이 안야이 메마 까타라. 배야이 안야이 또 마.
ဖျားကိုကိုယ်ပိုင်တဲ့ဆိုရင်တုတ်ကိုပဲကိုယ်ပိုင်ရမှာဖြစ်တယ်ဟာလေလုယာဖျားကိုလည်းကိုယ်ပိုင်ခြင်းနဲ့လောကကိုလည်းကိုယ်ပိုင်ခြင်းနဲ့မရဘူးဖျားကိုလည်းလုံးခြင်းနဲ့လောကထဲမှာလည်းပျော်မွေ့ခြင်းနဲ့မရဘူးဒီနေ့သင်ရှက်တရားနဲ့တင်ရွေးချယ်ရမှာဖြစ်တယ်ဟာလေလုယာဟာလေလုယာဒီကနေ့သင်ကိုသင်ချစ်တဲ့အရာတွေကသင်ကိုတပြည်းပြည်းနဲ့မအားလို့လို့ဆိုတော့လွှဲစေတာစင်တော့လ
ဒီနေ့ကျွန်တော်တို့ဘုရားရှင်ဘုရားအဲ့ဒီလောကအရာတွေနဲ့ပဲသွားနေတယ်ဆိုရင်နံပါတ်1အနေနဲ့တော့ငါတော့မမှားပါဘူး။သဘောကျတာကတော့လူတိုင်းကတော့သဘောကျတာပဲလေ။လူတိုင်းကတော့ကောင်းတယ်လားတယ်ဖြစ်နေတာပဲလေ။ဒါပေမဲ့အဲ့ဒါကိုနည်းနည်းကြာကြာအချိန်ပေးတတ်မဲ့တဲ့အစီအရာပေါ်မယ်။တတ်မဲ့သွားရင်တော့အမှလူတွေနဲ့ဖြုတ်ဖို့မလွယ်တော့ဘူး။နားလေးပုံပြကောင်းကျေးပေးပါစေ။အမေ။နောက်တစ်စင
ကိုယ်တော်ကလွဲနေတာပဲမဟုတ်တော့ဘူးတခြားဖျားနောက်လို့ပါလိုက်နေတာဖြစ်တယ်အစားတော့ကတော့သူကတော့ဘာလို့လဲဆိုတော့ထန်းသူ့ရဲ့နှလုံးသားကလွဲတော့လက်နေတယ်အခုကျတော့ဖျားရဲ့နောက်ကိုစုံလင်းဆောင်မလိုက်တော့ဘဲနဲ့လုံးလုံးမလိုက်တော့တဲ့ခါမှာသူတွေဖျားရှိတော့ဘာလို့မစုံလင်းတော့ဘူးတခြားဖျားရဲ့နောက်သူလိုက်တော့တာဖြစ်တယ်ဒီကနေ့ကျွန်တော်တို့အနေနဲ့ငါမတပါအချောဖျားမကိုကိုနေလို့ပြောတဲ့ခါမ
โกยบ่ติ่มจกองตูมเลยวันนี้เราจะมาบอกจริงๆพญาเนี่ยเนี่ยมาเนี่ยอยู่ตะเหมยอะอารมณ์นี่ตื่นตัวยุบตุขึ้นเลยพญาแท้อี้จีได้อะอย่างนี้ชื่อล่ะเองพญาเนี่ยมาเนี่ยอยู่ได้อย่างชื่อล่ะเองอะล่ะหาติโกยอะอย่างขึ้นตัวเลยอาจารย์นี่พญาเนี่ยมาเป็นอะกามอสาไม่ทูบาสิเนี่ยฮาเลลูยาพญาทะกินเนี่ยอเมนสวยมาจนชิมยอมมาขึ้นเลยสรุปเมจีก็ตัดจีลาได้คามาตะพีพีเนี่ยตัวเองแม่มาดิအိမ်မလေးနဲ့မလွေဘူးလေသူတို့လည်းစကားပြောလိုက်ယုံချင်းစရာပဲလေကျွန်တော်တို့ရဲ့အဖိုးအာရံကခစ်ကလေးကသူမိမစကားကိုသူနားထောင်လိုက်နားထောင်လိုက်တော့အဖြစ်သေးတော့ပါတော့တယ်ပေါ့နော်ဆိုတော့တခါကျရင်ကျွန်တော်ဆိုရင်မိမစကားကိုနားထောင်ရမလားနားမထောင်ရဘူးလားချစ်လဲချစ်တယ်ဆိုတော့တခါကျရင်လည်းနားထောင်ချင်းတယ်ဆိုတော့တော်တော်ခက်တော့ခက်ပါတယ်အဲ့လိုပြောတဲ့အခါအိမ်ထောင်ပြို့ဖို့တော့မကြောက်ပါနဲ့ဆောင်းမှုကအတက်ချီလာတဲ့ခါမှာချက်ချင်းတော့ဘို့တပြေးပြေးနဲ့စစ်နှလုံးရွေးပေါ့တော့တပြေးပြေးသူနောက်လိုက်တာဖယားနောက်လိုက်တဲ့နေရာကနေအတန်တော်ချားတဲ့နေရာကနေပြီးတော့တချောင်းဖယားနောက်ကိုလိုက်သွားတယ်အဲ့မှာဖယားသခင်ကမစုံနေတော့ဘို့တော့ဖိတော်ဝင်နဲ့မတူတော့ချက်ချင်းတော့ကျွန်တော်တို့ကချက်ချင်းကျွန်တော်တို့ကအဝေးရောက်ချိန်မှာရောက်တယ်တခါတော့ဖယားချောင်းပြက်တာဘာမှမဖြစ်ပါဘူးနှခါတော့ပြက်ရင်တော့တိတ်မတော့ချင်တော့သုံးခါတော့ဆိုရင်တော့ဘုရားကြောင့်မတွေ့လည်းရတာပဲဒီခေတ်ကြီးထဲမှာကွန်ပျူတာနဲ့လည်းကြီးလို့ရတယ်ဖြစ်လာတယ်ကြာလာတဲ့ခါမှာကျွန်တော်တို့ကဘာဖြစ်လဲဆိုတော့ရေခဲတုံးလို့ဖြစ်သွားတာအဲကြောင့်ဒီခဏချင်းအားပေးချင်တယ်အဲ့ဒါဘုရားကြောင့်ပဲတခါကျကျွန်တော်တို့အဆုမတောင်းဘူးနေတတ်လာတယ်မတောင်းတော့ခရိယန္တာဟောခံနေရတာဒီနေ့အလုံးငယ်ချင်းမှာစေခိုင်ဟောတဲ့ခါကျတော့ခွန်ရရတယ်ခရစ်တော်ကတုံတင်တဲ့ခါမှာမာသဲ9:10တင်တို့ပေးကမ်းတော့ခါတင်တို့ဆုတောင်းတော့ခါတင်တို့အစာရှောင်တော့ခါလေအဲ့ဒါကဘာပြောချင်တာလဲဆိုတော့ဆုတောင်းဖို့တောင်းနေရမယ်အစာရှောင်ရှောင်နေရမယ်ပေးဖို့ပေးကမ်းနေရမယ်ဆိုတဲ့သဘောဖြစ်တယ်အာမင်အစာရှောင်ခဲ့လေမမိုးတော့ဆပေးကမ်းခဲ့လေမဟုတ်ဘူးအမောရှင်ကျွန်တော်ဆုတောင်းခဲ့လေမဟုတ်ဘူးဆုတောင်းတော့အခါမှာအာမင်အဲ့တော့ကြောင့်ကျိုးတွေဆုတောင်းလို့တို့ဖြစ်တယ်ပေးကမ်းတော့အခါမှာအမောရှင်ကျွန်တော်တို့ကပါလေအစာရှောင်တော့အခါမှာဒါတွေကလုံနေရတဲ့အရာတွေဖြစ်တယ်လုံနေနေမှာတော့ဒုတိယချက်အနေနဲ့ဘာလို့လဲဆိုတော့တူကတခြားဘယံနောက်ကိုလိုက်တော့တာဖြစ်တယ်โอเคကျွန်တော်ဆက်ဖတ်ရအောင်ပြန်ဖတ်ရအောင်ချက်ချက်လေးဖတ်မယ်Shalom, Shalom, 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 Shal
고 배야 강제 배 마세. ဖျားတခင်စီမှာလုံးလုံးလေးနဲ့မစိတ်ကတ်တော့ဘူးဖျားတခင်ကလေသူနဲ့ပတ်သက်လံဖက်ဆက်မလို့ချင်ဘူးအခုကျွန်တော်ဖျားနဲ့စာတန်နဲ့ဖက်ဆက်လို့ချင်နေတာဒါမို့ရှိရင်လောကနဲ့ပြတဲ့ကားချင်နေတာလောကဖက်ဖက်ချက်နဲ့လို့ချင်နေတာဖျားတခင်ကလုံးဝတရားရခိုင်တော့ကိုပဲလို့ချင်နေဖျားဖြစ်တယ်သူစီမှာစက်ကတ်မယ်ဆိုရင်တရားရအောင်စက်ကတ်ချင်လို့ချင်နေဖျားတခင်ဖြစ်တယ်အားလည်းလို့ရတယ်ဒီမှာလုံးလုံးမစိကတ်တော့ဘူးလေဒုစဲကိုပြုတ်တယ်ပူဆိုးတာကတောင်ထိတ်တွေမှာတောင်ပေါ်တွေမှာမြင်းတဲ့နေရာမှာကုန်းတွေကိုတည်ဆောက်တယ်အဲ့ဒီကုန်းဆိုရဲ high place လို့ပေါ်တယ်နတ်ကိုးွယ်တဲ့နေရာတခြားဘုရားတွေအတွက်မြင်းတော်အရတ်မှာနတ်ကိုးွယ်တဲ့နေရာရစ်ပူဇော်တဲ့နေရာနတ်တာမရှုတဲ့နေရာကိုကိုယ်တိုင်တည်ဆောက်ပေးတာဖြစ်တယ်ပထမကတော့နှလုံးလွဲတယ်ဒုတိယမှာသူကဘုရားရဲ့အနောက်ကိုမလိုက်တော့ဘဲနဲ့တခြားဘုရားနောက်ကိုလိုက်သွားတယ်။တတိယနေ့အဲ့ဒါလည်းမပြီးတော့ဘူး။တတိယနေ့အမြင့်ဆုံးနေရာတွေမှာအဲ့ဒီဘုရားတွေကနေရာရောက်တော့တာဖြစ်တယ်။အခုကျွန်တော်တို့ရဲ့နှလုံးသားရစ်ပလင်ပုံမှာနောက်ဆုံးဘုရားကမရတော့ဘဲနဲ့အဲ့ဒီကုန်းတွေမှာတောင်ထိပ်တွေမှာနေရာရရတဲ့လောကစိစိတွေလောကအရာတွေဖြစ်တယ်။ဒီကနေ့နောက်ဆုံးတော့ကာလဖြစ်နေတယ်ဆိုတာတကုတ်တကပြောဆံမလို့ပါမတိဘူးဆိုရင်လည်းတိဖို့ဘုရားကောင်းချီးပေးပါစေ။အာမင်။သင်ဒီဤလောကမှာအလုံးလုံးပြီမဲ့သင်ဟာလောကသားမဟုတ်ဘူး။ဟာလေလုယာ။သင်ဒီဘုရားသားဖြစ်တယ်။ဘုရားကုန်းတော်တည်ရှိတော်သူဖြစ်တယ်။ဘုရားကသင်ကိုရှင်းတော်ထားတယ်။အဲ့ဒါကြောင့်မလို့ငါမတပါချလို့ဘုရားမကိုးကွယ်နဲ့။အဲ့ဒီမြင်းတဲ့နေရာတွေမှာအထွတ်ထိပ်ထားတဲ့နေရာမှာအဲ့ဒီနေရာမှာဘုရားသခင်ကတခြားနေရာစားလို့ဆိုဘုရားမနေတတ်တော့ဘူး။တော်တော်ဒီထောက်လေးပြောပြသွားပြီ။ဘုရားသခင်ကအချင်းနဲ့ပတ်သက်လာရင်အရင် sensitive ဖြစ်တဲ့ဖယားဖြစ်တယ်လူတွေပဲမဟုတ်ဖယားလည်းဖြစ်တယ်ကျွန်တော်ခဏလုံးပမာပေးပါတယ်အခုကျွန်တော်မိမားတဲ့စကားများတဲ့ကိစ္စမဖြစ်ဘူးညာဖြစ်တယ်ကိစ္စမဖြစ်သေးဘူးကိစ္စမရှိသေးဘူးလေလေမမလည်းဖြစ်တော့ပဲနားလည်းဘုရားကောင်းစေပေးပါစေနမပြချင်းမှာကိစ္စကောင်းမလဲဆိုတော့ရံဖြစ်တာစကားများတာတခါကျငင်းခုန်တာဖြစ်တတ်တယ်ဒါမဲ့သူ့ကိုမချစ်တော့ရင်အဲ့ဒါတကယ်အချိန်မှလည်းပြတ်တယ်ယေဇာနဲ့စကားများမှုတယ်ယေဇာဘောမှာလည်းစကားများတာသူများတော့မဲဒီလိုညောစကားများတယ်ဒီတော့ပုံမှန်ပါပဲသူများတော့တမ်းမဲ့တမ်းမဲ့ပေးမယ်ကျွန်တော်တိတယ်တချို့ရေးစားတယ်တွေးလိုက်တာနဲ့ဝုံတိုင်းချင်းအတကုံပြောပြီးကိုကလည်းလိုက်ပါဘူးတော့ခေါတာရင်းကြီးရဲ့ရေးစားကအဲ့လိုလိုက်တော့ပြင်လည်းမကြိုက်ပြန်ဘူးသူပဲပြောချင်တယ်လားဒါမဲ့ပြဿနာကစကားများတာရံဖြစ်တာမဟုတ်တော့ဘူးမချစ်တော့ရင်စိတ်နှလုံးလွင်သွားရင်အာရုံပြောင်းသွားရင်မနေတတ်တော့ဘူးအခုကျွန်တော်နဲ့ကျွန်တော်မျိုးသမီးနဲ့ကစကားများတယ်အဲ့ဒီစင်ကလည်းပြောတော့ငါနေလို့လုံးဝမခံစားနိုင်တော့ငါနေလို့လုံးဝမချစ်တော့ဘယ်လိုမှကျွန်တော်တို့ကရှင်းစက်နေဝစီမကြည့်တော့ဆိုရင်အဲ့ဒါတကယ်ချင်မှလည်းပြတ်တာအဲ့ဒီဖယားတခင်ကတည်တယ်နော်ဖယားကစိတ်နှလုံးသားကိုချစ်တဲ့ဖယားတခင်ဖြစ်တယ်အာမင်ဖယားတခင်ကကျွန်တော်တို့ကနှလုံးသားရစ်ပလင်ပေါ်မှာအဲ့ဒီကိုမြင့်နေပေါ်မှာဖယားအတွက်နေရာမပေးတော့ဘဲနဲ့ဇန်တဲ့အရာတွေနေရာယူလာတဲ့အခါမှာဖယားခံစားတယ်ဖယားလည်းမနေတတ်တော့ဘုရားခံစားရတယ်ဘုရားသခင်ကြီးအမြင့်ဆုံးတော့အရမ်းမှာဘုရားတို့သူဘလို့မိတ်ဆက်ဘလို့ဆိုတော့ငါရီးတဲ့တိန်တို့ကိုအေကုတ်တို့ဒီမှာရှင်းတော့ကြည့်တယ်တော့ဘုရားဖြစ်တယ်ဟာလေလုယာတနည်းအားဖြင့်ပြောမယ်ဆိုရင်ငါရီးတဲ့ကိုတည်ချင်းကယူတော့တဲ့ဘုရားဖြစ်တယ်ငါရီးတဲ့ကိုကောင်းချီးပေးတဲ့ဘုရားဖြစ်တယ်ငါရီးတဲ့ကိုချင်းမြောက်တဲ့ဘုရားဖြစ်တယ်ရှင်းပြောမယ်ဆိုရင်ငါရီးတဲ့အလုံးစုံဖြစ်တယ်တည်ရဘွားငါရီးမဲ့တစ္ဆေတာဖြစ်တယ်ဒါပေမဲ့အဲ့ဒီဘုရားကိုဖယ်ပြီးတော့အဲ့ဒီကုန်းမြင့်ရပေါ်မှာကျန်တဲ့အရာကိုတည်ဆောက်ထားရင်ဖယားလည်းမနေတတ်တော့ဘူးဖယားခံစားတယ်တော့အောက်ဆက်ဖယားဖယားကျန်တဲ့ဖယားတင်းနေတော့မိမိတို့ဖယားလည်းတော့ဘာကိုမရှိဘူးရှင်ကတော့ဘာလို့ရောဒီမောတော်ကိုကိုလို့ပြီအခြားတော်လို့ဖယားတော့ကိုနိုင်ရတဲ့ဆောင်းမိမိတို့ဖယားနဲ့ချင်းချောင်းတော့ဒီလိုလားမိမိဖယား
อภิอภอมานันตาบอมมิสุอะหละก็จนบลูบาตาเปลี่ยนเลยสรแล้วไอ้เมียนตัวอะยะนี่มาจนเราก็พญาอาจารย์เลยไม่เจอหรอกนอกข้างเจออะไรอย่างนี้โลกอาจารย์นี่จริงเว้ยกูคิดชินไอ้อย่างนี้จริงเว้ยอะหละอะหละเนี่ยบอกเลยสรพญากูตีนชี้ม้อนเลยสรอะหละนันตาบอมขึ้นเลยตีนสุตองน่ะชี้ม้อนน่ะกูเวลาชิปูสรขึ้นเลยอะกว่าอะไรอะซาโลกอะไรนี่มาจนเราตุยไล่เนาะหมอเลยอาจารย์นี่กูโกเรียกอาจารย์นี่ ยังมาสิเนาะมีกว่าเจ้าหนึ่งที่ไหมอากงเราจะรู้เจ้าเรื่องอะไรกะพญาเนี่ยปัตตะหลังมาไม่ใช่หรอกจะรู้อาชีพเนี่ยปัตตะหลังจะรู้ชื่อเนี่ยขาดจะเจ้าชินนะตุ้มยังมาเจ้าบุรุษกระดิบไปไม่ตีว่ากะเจ้าเนี่ยชิบบุรุษชิบหลังได้ขามาตีนั้นจะตลกกันเราเจ้าชินนะ จะรู้เลยเสียเดียวเดียวว่าเสียไปดูมาไม่เดียวว่านี่แล้วแม่จะรู้ตลอดการลงจอยไปเลยที่กินแล้วจะรู้มาเที่ยวเนี่ยตาเที่ยวเนี่ยจะตีสิจีน่ะตัวเจ้าเจ้าหนีน่ะตุ้มยามาเข้าเจ้าเจ้าเนี่ยต่อมากว่าเลยมาเข้าหน้ามึงนี่น่ะตัวเราไอ้หนุ่มชิบไปแม่เนี่ยหนุ่มชิบไปเนี่ยนี่รู้ไอ้หนุ่มนี่มีเรื่องหาเราเดี๋ยวหนุ่มมาเลยแต่ไอ้ยินว่าเราพยายามตุ้มยามาเราไปดูดูหาเราพยายามโกงไปมาไหม ชีวิตมันยากจะยกตัวเองโกงไปชีวิตมันหนีมาเลยเอาผมเสกกระทาละอากูรอดีเนี่ยเลยมวยอะไรเนี่ยกูรอดีเนี่ยพยายามจะมาโกรธเราไม่ชีวิตเลยเนี่ยเลยเราแค่มาสิมาจีรานเนี่ยกูรอดีเลยแต่ไม่พยายามเนี่ยเราไม่ใช่จะโยนอะไรอะไรอะไรก็ไม่รู้ที่จะอะไรสุดหรอกพยายามหมดชีวิตอะไรอะไรพยายามหมดนิดอะไรอะไรอะไรรวยไปหรอกอีโลกอะไรไป เจ้าหนี้จนเอาไปชินเลยโลกอายาเรียกว่าเต็มเมสีเนี่ยเป็นชินเนี่ยมาบ้องมาเนี่ยเอเมนนั่นเลยนะสิ่งที่เราตัวเนี่ยเป้าเนี่ยกูได้โลกอายาเป็นเต็มเลยมาโลกอายาเรียกว่าตัวเนี่ยเป้าเลยโลกอาจารย์โลกอายาเรียกว่าไม่ชินเลยจีเวอะไรเนี่ยตัวลูกค้ารู้สิ่งที่กูบริกรรมมาบริโภคได้สุดหรอใบมันเราเทมาพยายามจำเทมาเลยยิ่งเต็มชิน เสียลูกยิ่งสูงชีมาตุยรอดูกะโลกามาลงมาปีมาโมพยายามยังมาลงเทมาเว้อะไรสิรับชีเนี่ยพยายามตะกี้ก็นั่งจริงนายมาเทียนชาเลยดังนั้นนี่ก็เส้นลงรวยกว่าวีอาจารย์พยายามตะกี้ก็เลยตัวกูมาโกงไปเราไม่ชิมมันเราเส้นลงรวยกว่าแต่เช้าพยายามโกงไปชิมมันเนี่ยขามาพยายามยังโดนตัดชนเลยดังนี้จริงๆอยู่ลูกจุเรขามา ล้อก็เจ้าหนี้หลังผมอุ้งเจ้าเราอยู่ที่ตัวเลยย้อนหนีได้ยังก็พยายามเป็นสุภาพบุรุษล้อเนี่ยสาธุจารย์ใส่ดูเลยส่วนยึดติดยามเลยส่วนล้อหมู่ว่าหลังนี่ยามมาพิเดเอเมนนี่ยามมาพิเดจะไหนมาสุดท้ายมาตั้งเป็นไปเลยส่วนล้อหมู่ว่าหลังนี่ยามมาพิเดพยายามโยนหาเสวตมุปปีบะคำว่าจะกล้าเพื่อนไปเลยส่วนล้อหมู่ว่าหลังนี่ยามมาพิเดคริยาอยู่ที่ตัวเจ้าเราก็ล้อเทียนส่วน เกรซเจมาสุเจ้าเราคงรู้เรื่องจริงเลยนะมิวสิโรเจียมเลยฮาเลลูยายงจีชินเราเวงขยามเลยเจ้าเราเจ้ามาเลยพยายามยึดถือมือเรานายงานเราบุรุษตีเล่นมาหนาโนบุรุษตีจมูกไปไหมกว่าอาจารย์ว่าลงงานชิมจีเนกว่านายงานกูไปได้ตัวจีเนดามิเมพยายามเนี่ยมันมันโนได้ขามากูเยอุสาตอมากูเยจุนจะเทพยาไปไหม เดี๋ยวมาพิสิจีเนี่ยอาจารย์ยึดดีพยายามแบบนี้นะอาเมนนามาตัวอัศรพยายามมาโกงไปเนี่ยดิ้นตั้งยันเล่าดีตีตัวเรนี่ยังตั้งเงี้ยชีนี่พยายามเรื่องวิปัสสนาอาจารย์ยึดสิ่งไหมพยายามโกงไปเสียพยายามหนีไปเสียอาจารย์ยึดไม่สุดท้าเขยเลยบ่พยายามตะเขียนอารมณ์กูปีไหนเนี่ยพยายามชีเนี่ยพยายามตะเขียนอัตติโตอายาบุพุทธะปีไหนเนี่ยพยายามตะเขียนดีเลยและคนที่เราจะพยายามชิมก็จะ เดี๋ยวมาขยันเสร็จเลยจะชิมไหมพยายามชูน่าชาวราพยาลีโซโลมุนได้ชาเมจิโรตุอีโรมิโยตาฮาเลกุนุโซโรมุยชูตุรีอีโรชิมิอามิโยติมาเซตงมาโซโลมุนได้ชาเมจิโรตุตะชาอีเลนัตยิซงกุพยาตะเคนุโซโรมุยชูตุรีมิมิตะเคนโอเคยาบิ
ဒီမှာကျွန်တော်အဓိကပြောချင်တဲ့အရာကဆောလမွန်ကိုရှာပက်ပြုတ်မဲ့သူဘုရားပါလို့လဲလို့ဆိုတယ်။သင်ဘုရားကိုမကိုးကွယ်တော့ဘဲနဲ့ဘုရားနေရာမှာတကူအစားထိုးမယ်ဆိုရင်စမ်းကျင်မဲ့အရာတွေကဘရိုက်ဆပ်ဖြစ်လာမှာ။အဲ့ဒါကျွန်တော်ကဘာဖြစ်လို့ကျွန်တော်တို့လူခံနေရတဲ့ကြုံနေရတဲ့ဆိုတာကိုယ့်ဟာကိုယ်မွေးလို့ဖြစ်တယ်။ဆောလမွန်မင်းကြီးကဘုရားစကားနားမထောင်တဲ့အခါမှာဘုရားကချက်ဘု
ตู้ตู้กูบ่เลยอันตู้ไหนเว้ยตู้นี่กูจีท้วสิครับจิตเนี่ยนี่ก็เนี่ยจรเราก็พยาสกานามาถอดเลยคํามาพยาเนี่ยเว้ยล่ะได้คํามาบ่าหมอได้กิษะเลยจองเนี่ยจรเรามาไม่คันได้หรอกอะเย็นลงอ่ะวิญญาณป้ายเสียมาอาชีรอดตู้จิตเนี่ยอะกูรอตะสงเตี้ยเปียวได้สกาเนี่ยแล้วจรเราก็ป้าน่ะจีบรอไม่คนละไหนหรอกวันเนี่ยฤเนี่ยฉีกไว้ฤเนี่ยแล้วมุสิอะเมียมุจรเราบ่หัวมาจรเราก็บ่เลย กูอ่ะตะชินุญีตัวนี่ล่ะจรอภิเษกตัวนี้เนี่ยอภิเษกจะจ้างเรามาเบียวบ่าวติงค้าษายามนี่เนี่ยตะโกบาเลยสรุปตะชินุญีตัวเนี่ยพุ่ยนี่ก็ตุยแล้วสรุปอยู่ไปบ่ชื่อได้ตัวนี้ผิดเลยอยู่ไปชื่อได้ตัวเตียวก็พยาจิตุเปียวแม่ลงแม่ให้เอาจินญามีสุอีตะชินุญีตัวล่ะอภิเษกเนี่ยอยู่ไปบ่ชื่อได้พุ่ยนี่ตัวลงไหนมาแล้วบ่เป็นเนี่ยลงแล้วมาลุตะเป็นเนี่ยตัวลุ่ยแล้วสินแล้วไม่อยู่เป็นเนี่ยแล้วแม่ตัวโกเรก็
ga u sa da phit de hallelujah to how the tin ya ne chono di ka to pyo chin le ya ne ga ta ba a myo da ri ne a lo pyo le kha ma phaya ma ne tin le a ya ri ne phaya ta khin ne ya ma sa thu me a ya le chono lo ga ta phi phi ne paung phaw la de kha ma se na lo lwe sei ma phit de na ma ne chin ga thaw ra phaya ne tin ni lo lo le le ma si kat daw bo woi woi ba le ဝှစ်မှာပြိုလိုက်လောကထဲမှာပြိုလိုက်ပြားကြောင်ထဲမှာပြိုလိုက်လောကထဲမှာပြိုလိုက်ဘယ်လိုခုခုနေကုန်ဖြစ်လာလဲဝိတော့ကြတော့မလားတော့မသိဘူးဘင်းအဲ့ဒီဖယားတင်ချင်းမောတဲ့အရင်တော့အဖယားနံပါတ်1ဖြစ်တဲ့ဘဝမှာအခုကဖယားမလို့အလုံးနံပါတ်1ဖြစ်လာတယ်မိသားစုအရင်နံပါတ်1ဖြစ်လာတယ်မြင်းတဲ့အရက်တွေမှာတင်ကပါတယ်တိဆောက်နေတယ်လေအခုဣတီရလူမျိုးတွေရှင်ဘုရင်တွေကအဲ့ဒီမြင်းတော့အရက်တွေကို
ro tu jo le ma ma bu a ri i chi na ni ga ma tu ma ta ge da wi le che ma a ri kong mya ya ni ma ra ri ma shi bu a ko ma ra ri shi da taung kong paw ma taung paw ma a ri kong ni ko hai phai si ko tu a sa ra phit de pe phai ha ta ki ga tu ko ma chi mwa naw be de ta cha ya ro ko chi mwa da ko kwe da ta cha ya ga a chin ko da phai ha ta ki ko wa ne se ra phit de na le bu pya taung chi pe ba se amen au si ya พญาทิกิอเนตโดตาถั่วเนาะองค์การตัวนี้ถ่าละมั้ยနိုင်ငံတော်ဟာကျွန်တော်လက်ထဲရောက်သွားမယ်ပြည်နိုင်ငံတော်မှာဖြစ်နေတဲ့ချမ်းဝဲသွားတာဖြစ်တယ်အဲ့ဒီဖြစ်နေကြတော့ဒီနေ့ကျွန်တော်ပြောရရာတွေကကျွန်တော်ဒီလိုဖြစ်ရမယ်ဆိုတော့ဘောလေလောအနေနဲ့ကျွန်တော်ပြောနေတာပေါ့ဒါပေမဲ့နေ့ရမှာဆိုတာရှိတာဖြစ်တယ်တကယ်အခုနေ့ကျွန်တော်တို့တကယ်စိုက်ပြွားတော့ဒီနေ့တော့မှလမ်းမလာတဲ့ဘေဘီနဲ
ဒီကောင်းမွန်တဲ့ဘုရားရှင်ရှောင်းမယ်ဆိုလွယ်တော့မလွယ်ဘူးလေအစီရီယာနေ့နေစားရဲဆိုရင်ဒါကကောင်းမွန်တဲ့အဲ့ဒါတွေကနေရမှာလေလောမဟုတ်ဘူးလေဒါတွေစားရင်တို့တို့ဖြစ်မှာပဲလေမတည့်ရရစတယ်လို့ဖြစ်မှာပဲလေဟိုကျွန်တော်တို့နေနားလေဘုရားကောင်းကြီးပေးပါစေအာမင်ဘုရားနာဆုံးโอเคဖခင်ဒီကျမ်းစာ Baba, Naba, Sajama, Nero. Hadjan Toro, Quabro, Jonesi, Dorocore, Payata, Mirocore, Never put a shanty in any yaga, any father of Sajarema. Payam would a young Tina Ponchine, a quack big on in a lochine. Repayata King Gale, Show Maro Saint Kino to Kissing. Hallelujah. Show Chiro Saint, a few are young Chiburo to get Boro to Kissing. Who beat the Yalu Murica? Dibara Payari Provence Sinekama, Eliago, don't you put up single kind. Ke, Belochin, D.
ဒီပါတာတစ်ခုကြားထဲမှာခင်ဗျားတို့ကနေရမှာလေ။ဒါတော့ဘုရားနဲ့ဘုရားပြည့်တယ်ဆိုရင်ဒီဘက်မှာလုံးလုံးနဲ့လဲချက်တီးပါ။ဘာလာကဘုရားပြည့်တယ်ဆိုဒီဘက်ကလုံးလုံးနဲ့လဲချက်တီးပါ။အခုကျွန်တော်တို့ပရင့်ထုတ်မရတာ။အောင်မြင်ရှိမရတာ။ကျွန်တော်တို့ဘဝမှာပြောင်းလဲမမြင်တွေ့တာအဲ့ဒါအကြောင်း။တော့လို့တော့လို့နေမနေတာ။ဒီဘက်တွင်ကောင်းမှာမသိဘူး။ဘုဘက်တွင်ကောင်းမှာမသိဘူး။ဒီဟ
ဒီလိုစတော့တူတွေစိတ်နှစ်ခွရှိတော့သူတို့တွေတမရတော့လဲမတည်ကြတော့သူဖြစ်ပြီ။ဟောရဖျားကြီးလက်တော်မှာတစုံတစ်ခုကိုရပြီမထင်မမှန်စင်တယ်။ဘာနှစ်ခုစမ်းချက်ရတဲ့နေစိတ်နှစ်ခွရှိတော့သူဖြစ်တယ်။တန်တရားရှိရင်ယုံမာတော့စိတ်ရှိရင်ဖျားတဲ့ခင်ဆရာတွေကျွန်တော်မရနိုင်ဘူး။ဖျားတဲ့ခင်ဆရာတွေကျွန်တော်ရမယ်အရာကယုံကြည်မှရတာဖြစ်တယ်။အကုန်လုံးလောက်ကပြီးသားဖြစ်တဲ့အဲ့ဒါပါဂျ
ကိုတင်ပါနေရရမလို့ဆိုတော့ယုံကြည်ခြင်းနဲ့ရမှာဖြစ်တယ်အခုကျွန်တော်တို့ပြဿနာကဟုတ်ပါအမှန်မသိပါဘူးဖယားကလည်းတော့မကောင်းမြတ်ဖို့ချိန်ပါတယ်ကိုလည်းနည်းနည်းပါပါလို့ရမယ်ချိန်နဲ့ဖယားကအဲ့လိုကြီးတော့မလုပ်ပေးဖို့ချိန်နဲ့ကိုလည်းနည်းနည်းအမှားအဆင်ရမှာဘူးလူတယောက်ကစွတ်တောင်းနေအားချမ်းပါချင်တော့ကိုရောကျွန်တော်ကိုချမ်းပါချင်းပေးပါကျန်တော့အားလုံးကကဝင်ထားလိုက်စမ်းပါကျမ်းပါတယ်
Ini jom maro sini kino tuga. Itaugu ini ama jilo pelengai caru sini tu tu suri tanjil lemi. Hallelujah, Hallelujah. Ini ni macam kau jinse tu, singau jine, singau jine. Payah kini jore, nama tu ba, acaro payah aku mengubahnya. Nari tu kino le payah jine, kau jinse le payah jine, lembaga le payah jine, sele pusing pun le payah jine. Hallelujah. ชิมวยาวชิมยาวที่กันนี้จรวดปองลงมาจ้าวนี่อ่าอีโลกาจ้าวนี่อีโลกาว่าชื่ออย่าเปลี่ยวไม่ใช่ไม่ใช่บ้างนะเมย์อะไรอย่างนั้นเดี๋ยวพยายามก็มาชิมเจ้าอย่างพยายามก็ชิมวยาวฮาเลลูยาพยายามก็ชิมวยาวอามีสุรายเจ้าบ้างจรวดเนี่ยนั่งลงได้ชิมปริมาพยายามก็เข็มดีอย่างไปอย่างอะไรสิจรวดลงวัดอามาขันเนี่ยตีเอ็ปเปิลยังหาดีเนี่ยมาชิมเนี่ย ก็ยิ่งได้ชนะชีมาโมโมซึ่งจะเป็นดีเล่นลามาโมฮาเลลูยาจรวดดีชีมีนจรวดพัดเลยข้ามมาแต่เจ้าพยายามกู้ไปลูกอาหามินจีเลยแต่เจ้าพยายามกู้ไปเลยเพราะว่า Northern Kingdom อิสราเอลมาสุดยิ่งไม่ยิ่งเข้าในรถติดมือชีมแต่เจ้าพยายามกู้ไปเลยข้ามมาสาข้ามมาชิงยามไล่อันนี้มันยูเว่นนับสมบัติในสายเลือดสุดโตจรวดเนี่ยกู้ไปชิ้นเนี่ยอาญาลงได้สายนับชิ้นเลย ตีเอ็กโก้ไปชิ้นเนี่ยขัดเทนโนยาลงแต่ใส่หนับชิ้นเลยฮาเลลูยาแล้วนี่จรวดเอ็กโก้ไปชุบเปลี่ยนสังสีอ่ะแต่แกจรวดพยายามจรวดโก้ไปนี่ได้เลยเจ้าเต็มนี่เลยยังเป็นอารมณ์มาโก้ไปมาเนี่ยเป็นอะไรมาโก้ไปเนี่ยพยายามไปโก้ไปมาอารมณ์เราดีเลยอารมณ์กูมาโก้ไปมาเนี่ยพยายามโก้ไปมาฮาเลลูยานี่คือจรวดเราเบ้มาบาเบ้เราเบ้นี่อ่ะบอกว่าขัดเทนโนยาเชื่อมินี่พยายามไปพิจารณาสติสิจิเนย์เอเมน อารมณ์เทียจ้าอย่างฮาเลลูยาจีสุโรมาตบ้าสุยาตัวพยัญชนะมีมงเทกาชินเอาเลยพยัญชนะฮาเลลูยาฮาเลลูยาชีโนเกติโนพยัญชนะอภิเจกาดูเซเจกานิโมเจกาชีโนเกติโนพยัญชนะ Say it.